ငါရုံးလာတယ်လေကွာတင်းလာနေပဲတင်းလာနေပြီရုံးမတက်ချင်တော့ဆိုကွာဟောငါမင်းရောက်ထွက်အိပ်ရတယ်တမန်တော့ကြာလာပြီ။ဒီဖုန်းဆောင်။ Hello Hello အေးစန်နီကွာလေဟိုငါအရေးကြီးကိစ္စလေးပေါ်လာလို့ဟာအလားငါနေတပိုင်းခွင့်ယူချင်တော့ စနေကြပြီကြက်တဲ့ဟုတ်နေနေနေတော့ အေးပါစက်နေခွင့်မလားအေးပြီးတော့ အေး စက်နေခွဲဆိုတော့နိုင်တော့လို့သေးရခဏတော့အိတ်လို့ရသေးတယ်စနေနိုင်15အောင်ရှိသွားပြီကွာငါထားမရတော့Foreign Forman ရဲ့ Brightening Facial Scrub ကိုသုံးကြရငါမျက်နှာအသားရည်တွေကကျဉ်းလာလိုက်တာညစ်နေကြတယ်အခုရှင်းသွားတာပဲတခြားတိတ်ကုံမပါလို့ skin texture ကိုလည်းတစ်ဆင့်မြင့်တင်ပေးနိုင်တယ်ချွေးပေါက်တွေလည်းကျဉ်းသွားပြီးအသားရည်လည်းစုပြည့်စေတယ်အသားရည်ကိုလည်းအဆူတက်ပြည့်ဝစွာဖြည့်ပေးနိုင်သေးတယ် Foreign Forman ရဲ့ product ကတော့အမျိုးသားတိုင်းအတွက်စိတ်ကျဉ်တဲ့မှုအပြည့်အဝပေးစေနိုင်တာပဲဟာForeign room ကိုတုံးရစိတ်ကိုလန်းဆန်းသွားတယ်အသုံးပြုပြီးတော့လျင်မြန်စွာ6ပြည့်စီရယ်အနံဆိုးတွေကိုလည်း24နိုင်ကြာကာကွယ်ပေးတဲ့အပြင်အနံလေးကလည်းတင်းတင်းလေးနဲ့မှုရရအနံခံလိုက်တာလည်းလုံးဝကို fresh ဖြစ်စီရယ်ကွာ Foreign room ကိုတုံးရလုံးဝပဲဆွဲပဲဟာသူရမင်းအခုမှရောက်လာလေ ဒီဟုတ်တယ်ကွာနန်းနေရကြက်လို့ကွာကားမတိုင်းမှာကားဆော့အကြာကြီးပဲဟိုဒါနဲ့မင်းတယောက်လေလားကျန်တဲ့သူတွေ ပြန်သွားပြီအားလုံး ဟမ်ဘာလို့လဲ ဩဒီနေ့ကဂျာကြီးအောင်မှာမီးစက်ကဓာတ်စီမရှိလို့တဲ့အကုန်လုံးဆော့ပြန်တယ် ငါရောက်တာလည်းအကုန်လုံးပြန်သွားပြီပေါ့ အေးဗောဟောရေးဒါနဲ့ဟဲ့မင်းလည်းတစ်ခါလေးပြန်လိုက်တော့နော်ငါလည်းပြန်အေးဟဲ့စန်နီကမင်းကိုဖူးထိုင်းခွင့်ထည့် ဟာဟဲ့ငါရုံးလာတယ်လေကွာဟာ